အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ Mindstar မြန်မာချစ်သူပြုံမေတို့ online ကနေပစ္စည်းဝယ်ယူတဲ့ချိန်ပိုအဆင်ပြေဖို့တည်ထားတဲ့အချက်၅ချက်ကိုပြပြပေးချင်ပါတယ် online ကနေဝယ်ရတာကအပြင်သွားတာထက်ပိုသက်သာပါတယ်အိမ်မှာထိုင်နေရင်လိုချင်တဲ့အဝတ်အစားပစ္စည်းစတာတို့ကိုအလွယ်တကူရှာပြီးမှားလိုက်ရုံပါပဲဒါပေမဲ့တချို့ online shop တွေကမကန်ပြီးတချို့ကျတော့လည်းမရောပါဘူးနော်ဆိုင်ကြီးရထင်ရပေမဲ့ကိုယ်စီရောက်လာမှကလေးဆိုင်ဖြစ်နေတတ်ပါတယ်ဒီတော့အတင်က online shop ကနေဝယ်လေးရှိရဆိုရင်တော့ပိုစင်ပြေလာအောင်ဒီချက်တွေကိုသတိထားသင့်ပါတယ်နော်ဆိုင်အကြောင်းသိစိတ်သိအောင်လုပ်ပါအင်းကြီးဝယ်တဲ့အချိန်ဆိုရင်တင်သဘောကျတာနဲ့ချက်ချင်းဝယ်ပြတာမျိုးကိုသတိထားသင့်ပါတယ်ကျမတို့အင်းကြီးဝယ်တဲ့အချိန်ဆိုရင် online shop ကစိုက်ချက်ပြပါတယ်တင်ဆိုင်ခါဆိုင်ရင်ဆိုင်စတာတွေကိုတခြားကြည့်ပြီးမှဝယ်ယူသင့်ပါတယ်နော်ကိုတည့်ရတဲ့စိတ်ကိုဝယ်ယူပါဒါကကိုနာမည်မသိတဲ့တယောက် brand နဲ့မပါပါဘူးသင်ဝယ်တဲ့အင်ဂျီက brand တစ်ခုရှိရဆိုရင်ပိုကောင်းပါတယ်ဒီ brand ကအင်ဂျီတွေကိုဝယ်ရတာအဆင်ပြေရင်ဒီ brand ကိုပဲစိုးစိမ်းမြဲမြဲအားပေးသင့်ပါတယ်ဈေးတော့ပိုကြည့်ပါလိမ့်မယ်နော်အင်ဂျီသားကိုသတိထားပါအပြင်မှာဝယ်ရတာမဟုတ်တော့အင်ဂျီသားကိုခိုင်းကြည့်လို့မရပါဘူးအင်ဂျီတစ်ထည့်ကိုဝယ်လိုက်တဲ့အချိန်တောက်တောက်ဖြစ်မှုကလိုအပ်ပါတယ်အင်ဂျီသားကပူရဲသားဖြစ်နေရင်တင့်အတွက်အဆင်ပြေမှာမဟုတ်ပါဘူး။ဒါကြောင့်မော်ဂင်ကလေးကအင်ဂျီသားကဘယ်လိုမျိုးလဲဆိုတာကြုံမိဖို့တော့လိုအပ်ပါတယ်။တင်းနဲ့လိုက်ဖက်တဲ့ဒီဇိုင်းကိုရွေးချယ်ပါ။ကိုကဝင်းမကြသေးပဲခါတုတ်နေတဲ့အချိန် crop တွေဝတ်လို့အဆင်မပြေနိုင်ပါဘူး။ကိုနဲ့ဘယ်လိုအင်ဂျီကလိုက်လဲ၊ဘယ်လိုပတ်တဲ့အယောင်တွေကကိုနဲ့လိုက်ဖက်လဲ။ဒါတွေကိုမော်ဂင်ကလေးကအသိထားတင်ပါတယ်။ဒီလိုမှ online shop ကပစ္စည်းရလာတဲ့အချိန်ကိုဝတ်ကြည့်တဲ့အခါစိတ်ချမ်းသာပြီးနောင်လမရမှာပါ။ကြိုတင်ငွေပေးချေခြင်းကိုတက်နိုင်ဆုံးရှောင်ခြင်းပါ online shop တော်တော်များများပစ္စည်းရောက်ငွေချေစနစ် COD ရတာညာကြပါတယ် online shop ကနေ pre order ပစ္စည်းတွေဝယ်ယူတဲ့အခါမျိုးမှာပစ္စည်းတန်ဖိုးရဲ့တဝက်သို့မဟုတ်ပစ္စည်းတန်ဖိုးအတိုင်းကြိုတင်ငွေပေးချေရမျိုးလည်းရှိတတ်ပါတယ်အဲ့လိုကြိုတင်ငွေပေးချေဝယ်ယူခြင်းမျိုးကိုတက်နိုင်သမျှမလုပ်တာအကောင်းဆုံးပါတကယ်လို့မဖြစ်မနေဝယ်ယူရတော့မယ်ဆိုရင်တော့ social media ပေါ်မှာစာရင်ကြောင်းပြောထားတဲ့ review တွေစာရင်ကြောင်းကိုတိကျရှာဖွေလေ့လာပြီးစိတ်ချရတယ်ဆိုမှသာကြိုတင်ငွေပေးချေစနစ်နဲ့ဝယ်ယူဖို့ကြံပြုချင်ပါတယ်။ပြန်လဲလို့ရမလား။ဒါကတော့စိုင်းတိုင်းမရတော့ပါဘူး။ပြန်လဲလို့ရရင်ဆိုရင်တော့အကောင်းဆုံးပါပဲ။ဒီမှာတော့ပြန်လဲဖို့က online shop တွေအနေနဲ့အဆင်မပြေတဲ့အခြေအနေတွေလည်းရှိပါတယ်။ Master မြန်မာပရိသတ်ပြုံမေတို့လည်း online ကနေဝယ်ယူလို့မဲ့ဆိုရင်အခုပြောပြသွားတဲ့အချက်တစ်ချက်ချင်းစီကိုက်ညီပြီးမှဝယ်ယူဖို့အကြံပြုရင်းဒီဗီဒီယိုလေးကိုဆုံးသတ်လိုက်ပါရစေရှင်။နောက်ထပ်ဗီဒီယိုတွေမှာပြန်ဆုံလေ့ကြမယ်နော်။